ရခိုင်တပ်တော်အေအန်အေနဲ့ပလောဝမြို့နယ်အတွင်းစစ်စခန်းတွေအားလုံးကိုတင်ပိုက်လိုက်နိုင်ပြီပလောဝမြို့အပောင်းဝင်ပလောဝဒေသတစ်ခုလုံးကိုအပီးတိုင်တင်ပိုက်ထင်ရှုပ်လိုက်ပြီဖြစ်တယ်လို့မနေ့ကဇန်နဝါရီလ၄ရက်နေ့ကထုတ်ပြန်ခဲ့ပါတယ်ပလောဝဒေသအတွင်းစစ်ကောင်စီရဲ့နောက်ဆုံးလက်ချက်တပ်စခန်းတစ်ခုဖြစ်တဲ့နမတာဘျူဟာနဲ့ခံခါတာဘျူဟာစခန်းတစ်ခုထဲကခံခါတာဘျူဟာကိုပြ
ဟောင်းကိုပြီးခဲ့တဲ့ဇန်နဝါရီလ14ရက်နေ့လေ3နာရီလောက်မှအပိသက်သိမ်းပိုင်နိုင်ခဲ့ပြီးအီဒီနီယာစပီးပလောဝဒေတာတစ်ခုလုံးဟာစစ်ကောင်စီလုံအောင်ကင်းစင်တဲ့ဒေတာတစ်ခုဖြစ်လာခဲ့တာလေးဖြစ်ပါတယ်အခုလိုပလောဝမြို့နယ်တစ်ခုလုံးကိုရခိုင်တပ်တော် AA ကသိမ်းပိုက်လိုက်ပြီးတဲ့နောက်မှာမိမိတို့နေရက်ကိုအမြန်ဆုံးပြန်နိုင်ဖို့အတွက်ကိုလည်းမျှော်လင့်နေတယ်လို့ပြီးခဲ့တဲ့2019ခုနှစ်ကနေပလောဝမြို့နယ်ကနေအခြားမြို့တခုမှာစစ်ပေးရှောင်နေရတဲ့ပလောဝဒေသခံစစ်ပေးရှောင်အမျိုးသမီးတယောက်ကပြောပါတယ်စစ်ပေးရှောင်မှာကျတော့အားခက်ခဲတဲ့နေရထိုင်တဲ့စားတာတော့အားကိုခက်ခဲတယ်ပေါ့ဒါမဲ့ကျမတို့ခက်ခဲပြီးမဲ့ကိုရကိုနေတော့ပြင်လို့မရဘူးလေအဲ့ဒါကြောင့်လည်းအဲ့လိုပဲနေရတယ်ပလောဝရသွားပြီဆိုကျမတို့အရင်ကပြောတယ်ကိုနေကိုမျိုးကိုတွားချင်းတယ်အေးမတော်ကျမတို့လွတ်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 လောဆာလို့ရတယ်လေဒီဦးရစ်မှာအရင်ကျစုတယ်မှာဘာဖြစ်လို့ဆိုပလောဝတိုင်းလို့နိုင်ပြီကျမတို့လွလွရှေရှေလွလွလေလေတော်လို့ရပြီနင်ထိုင်လို့ရပြီဖြစ်လို့ရှေဒါအပြင်ရခိုင်တပ်တော်အနေနဲ့ပလောဝဒေသမှာတိုက်ပွဲတွေအလင်းရင်မြန်စွာနဲ့အအောင်မြင်ပြီးဆုံးတော်ရဲ့အတွက်အိမ်ပြန်နိုင်ဖို့ကိုဝမ်းသာကြေနေဖြစ်ရတယ်လို့ပလောဝမြို့ပေါ်ကယာယီစစ်ပေးရှောင်နေရတဲ့စစ်ပေးရှောင်လူငယ်တယောက်ကပြောပါတယ်မြို့ပြည်သူအနေနဲ့ဆိုတော့ဒီလိုဒီလာရဲ့အကြောင်းအရာတွေအများကြီးဆိုတော့သူစစ်ကိုစစ်ကလေးကကြည့်ပြီးတော့ဆစ်ရှင်နေရတာခုဆိုရင်ဟို၄၅နှစ်တောင်မကတ်ဘူးသူကိုနေရကိုလေးပြင်ရမယ်ကိုအိမ်နေလေးနေရမယ်ဆိုတော့ပို့ပြီးတော့ဝင်စားတယ်ကျွန်တော်အနေနဲ့ခုနေရကိုဒီခိုင်နေပဲအောက်ရှုပ်တယ်ဆိုတော့ပို့ပြီးတော့ဝင်စားတာပေါ့ပလောဝဒေတာအတွင်ကရခိုင်တပ်တော် AA ကတိမ်ပန်းရရှိခဲ့တဲ့ဗျူဟာစခန်းတွေအထိုင်းရှာစခန်းတွေနဲ့လက်နက်ကြီးစခန်းတွေအပါအဝင်စစ်စခန်းတွေတိမ်ပိုက်ရမှာအလွေတကူတိမ်ပိုက်ရယူနိုင်ခဲ့တာမဟုတ်ပေအာရခစစ်တေတော်တွေရဲ့ထိုက်တင့်သောပေးဆက်မှုတတိပြောင်မြောက်သောတိုက်ပွဲဝင်နိုင်မှုပေးအပ်လာသောအမိန့်နဲ့တာဝန်ကိုကြည်ပွန်မှုစစ်ဒေသအရှင်ရှင်ရှိတ်ဆက်တိုက်ပွဲဝင်နိုင်မှုနဲ့ရန်သူရဲ့အာဏာချက်ကိုအမိအယဖမ်းဆုပ်ရယူနိုင်မှုတွေနဲ့စစ်စခန်းတွေကိုတိုက်ပိုက်နိုင်ခဲ့တာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာရေးသားဖော်ပြထားပါတယ်။အခုလိုရခိုင်တပ်တော်ရဲ့ပလောဝမြို့နယ်တစ်ခုလုံးကိုတိုက်ပိုက်နိုင်ခဲ့တဲ့အပေါ်မှာစစ်ကောင်စီအနေနဲ့ကြီးကြီးမားမားတုံ့ပြန်နိုင်ပုံမရှိဘူးလို့လည်းမြမအရေးလေးလာတုံသက်သူဦးသန်းစိုးနိုင်ကအခုလိုပြောပါတယ်။အခုကပလောဝကတော့စစ်ကောင်စီတက်တယ်ပြန်စင်နေနေမိဖြစ်သွားပြီးလုံးဝတော့မြောက်သွားပြီပေါ့ဗျာအာစစ်ကောင်စီနေနေတုံ့ပြန်မှုကမြန်မာစစ်သားမျိုးနဲ့ဒါမှတခုတော့ရှိကြပေါ့ဟိုပါပေါ့သူကအခုရှမ်းမြောက်ဒေသကိုငင်းငန်းရရယူထားတဲ့အခါကျတော့သူ့ရဲ့အဲ့ဒီကဒေသကတပ်တချို့ရခိုင်ဘက်ကိုအားဖြည့်လာနေတဲ့အနေထားတော့ရှိပါတယ်ပလောဝဒေတာအတွင်းစစ်စင်ရေးကိုပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလ13ရက်နေ့ကစတင်ခဲ့ပြီးထရန်အိုင်နဲ့နှုံမှုဗျူဟာနှစ်ခုစလုံးကိုစစ်စစ်နောက်ဆင့်ထိုးစစ်ဆင်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပါတယ်။တိုက်ပွဲမစတင်မီကလေးကရခိုင်တပ်တော် AA အနေနဲ့ရခိုင်နဲ့ပလောဝဒေတာကစစ်ကောင်စီရဲ့ဗျူဟာကုန်းအထိုင်းစခန်းကုန်းအများအပြားကိုနေ့ရှည်လာများဗျူဟာမြောက်စော်ဝိုင်းရဲ့ပိတ်ဆို့ဖျက်တောက်ထားခဲ့ပြီးအဲ့ဒီစခန်းတွေကိုတစ်ခုပြီးတစ်ခုထိုးစစ်ဆင်ရှေ့မုံတိုက်ခိုက်ခဲ့တာလေးဖြစ်ပါတယ်။အခုလိုဗျူဟာမြောက်စော်တိုက်ခိုက်နိုင်ခဲ့တဲ့အတွက် 1-3-4-6 အစရှိတဲ့စခန်းတွေကိုဗျူဟာမြောက်စော်နဲ့စနစ်တကျတစ်ခုပြီးတစ်ခုသိမ်းပိုက်ရရှိပြီးတဲ့နောက်မှာပလောဝမြို့အပအဝင်ပလောဝဒေသတစ်ခုလုံးကိုသိမ်းပိုက်ရယူနိုင်ခဲ့တာဖြစ်တယ်လို့အောင်မြင်စွာထိန်းချုပ်ထားနိုင်ပြီလေဖြစ်ပါတယ်။ပလောဝဒေသတစ်ခုလုံးမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေတစ်ခုမှကျန်စစ်ကောင်စီတပ်ဖွဲ့ဝင်တွေတယောက်မှမရှိရလေအောင်ရခိုင်တပ်တော် AA အနေနဲ့ထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်ပလောဝဒေတာတခုလုံးစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားနဲ့အာဏာဆက်လုံးဝရှုံ့ငိမ့်တော့ပြီဖြစ်တယ်လို့လည်းသိရပါဗျ။တခြားတစ်ဖက်မှာလေတယောက်ချင်းတို့မဟုတ်အုပ်စုငယ်တွေထွက်ပြေးလွတ်မြောက်နေတဲ့စစ်ကောင်စီတပ်သားတွေလက်နက်မေးတို့မဟုတ်လက်နက်နဲ့ရှိနိုင်တဲ့အတွက်ပလောဝဒေတာအတွင်မိဖပြည်သူတွေအနေနဲ့တတိထားတော်လာနေကြဖို့ကိုလည်းရခိုင်တပ်တော် AA ကတိုက်တွန်းပြောဆိုထားပါဗျ။ရခိုင်တပ်တော်အနေနဲ့ဒေသခံတွေရဲ့အသက်အန္တရာယ်အိုးအိမ်စီးဆိမ်တွေကိုပုံမလုံးချုံစိတ်ရှာစေဖို့အတွက်ထွက်ပြေးလွတ်မြောက်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလိုက်လံရှေးမုံတိုက်ခိုက်လျက်ရှိတယ်လို့လည်းသိရပါဗျ။